င်းစာရှင်းလင်းပွဲဖြစ်တဲ့အတွက်မိမတော်များများပါလာပါတယ်ဒီမှာအရင်သတင်းစာရှင်းလင်းပွဲတည်းဆိုင်လာတဲ့သတင်းတောက်နည်းတဲ့အတွက် IFA ရဲ့မေးခွန်းတွေကိုအားလုံးမေးမြန်းခွင့်ပြုပါလို့ကျွန်မဗိုလ်ချုပ်ကိုအရင်ဆုံးမေတ္တာအဲ့တော့ဟိုပေါ့ဟိုမိုင်းမကတော့ကျွန်တော်၃ခုအရင်မေးလိုက်ပေါ့နောက်ပြန်ကြောလို့ရရင်ကျွန်တော်ပြန်ကြောပေးမှာပြန်တဲ့လူလည်းမေးခြင်းဥမှာဖြစ်တဲ့တဲ့ဟုတ်ပထမဆုံးမေးခွန်းကတော့ဒေါန်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်အပါဝင်ပေါ့နော်အစိုးရထိပ်ပန်းကောင်းဆောင်တွေကိုအခုလောလောဆယ်မှာဖမ်းထားပါတယ်ဒေါ်စုနဲ့ဦးဝင်းမြင့်ကိုသွင်းကုံကိုကုံပုံမှတဘာဝဘေးရန်တွေပုံမှတွေနဲ့တရားစွဲထားပါတယ်ဒါဟာနိုင်ငံရေးရည်ရွယ်ချက်ရှိရှိနဲ့တရားစွဲထောင်ချဖို့လုပ်နေတာလို့နိုင်ငံတကာအသိုင်းအဝိုင်းကမှတ်ယူထားပါတယ်တက်မတော်ဟာတရားဥပဒေကိုလက်လွတ်စပယ်ကျင့်သုံးတာလို့လည်းစွပ်စွဲထားပါတယ်ဒါနဲ့ပတ်သက်ပြီးတော့တက်မတော်ဘက်ကဘာများရှင်းပြကြရှိမလဲရှင်အဓိကတော့ကျွန်တော်တို့အနေနဲ့ကတော့ကျွန်တော်တို့ပြောလို့ပဲကျွန်တော်တို့ဒီအဖွဲ့စည်းပုံအခြေခံဥပဒေနဲ့အဖွဲ့စည်းပုံအခြေခံဥပဒေကိုကြော်လင်းခြင်းမရှိတဲ့ဥပဒေအတိုင်းပဲကျွန်တော်တို့လိုက်နာဆောင်ရွက်သွားမှာဖြစ်ပါတယ်။နိုင်ငံရေးဖြစ်စဉ်များကိုဆောင်ရွက်တဲ့အခါမှာကျွန်တော်တို့ခုနပြောသလိုတော့နော်ဥပဒေအရဆောင်ရွက်ရတဲ့လုပ်ငန်းတွေရှိပါတယ်။ကျွန်တော်တို့အနေနဲ့ပြောလို့တာကတော့ပြောနေတာကတော့ဥပဒေထက်ကြော်လွန်ပြီးတော့ကြကျွန်တော်တို့မြည်သည့်အရာကိုမှဆောင်ရွက်မှာမဟုတ်ပါဘူးလို့ပဲပြောချင်ပါတယ်။ဟုတ်ကဲ့ပါ2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှ81အရာတမရသို့မဟုတ်ဒုတမရတဦးကိုအကြောင်းတစ်ခုခုနဲ့ဆွတ်ဆွဲပြစ်တင်မယ်ဆိုရင်လွှတ်တော်တစ်ခုခုရဲ့ကိုယ်စားလှယ်အ ਨੇ ဆုံး၄ပုံတစ်ပုံကလက်မှတ်ထိုးတင်ပြပြီးတော့အ ਨੇ ဆုံး၃ပုံ၂ပုံကထောက်ခံမှဆက်လက်အရေးယူလို့ရပါတယ်ပြီးလို့ရှိရင်ဒီပုံမှ81ပုံမှွဲဂကြီးငါစလုံးတို့နဲ့အညီစစ်ဆေးရမယ်ပြီးရင်တစ်ဖက်ကဖမ်းဆီးခံထားရတဲ့သူတွေဘက်ကလည်းခုခံခြေပောက်ပွင့်ရရပါမယ်ပြီးမှကိုစလဲ3ပုံ2ပုံကသဘောတူမှယာဒူးကနေရက်ဆဲလို့ရပါတယ်လောလောဆယ်တမရဦးဝင်းမြင့်ကိုယာဒူးကရက်ဆဲတာဟာဖွဲ့စည်းပုံနဲ့မညီဘူးလို့အားလုံးကထောက်ပြဝေဖန်နေကြပါတယ်ဒီချက်ပေါ်မှာရောတမရော်ကဘာများရှင်းပြကြရှိမလဲရှင်အခြေခံဥပဒေနဲ့ပတ်သက်ပြီးတော့ကြာဟိုလေးလာတဲ့အခါမှာကျွန်တော်ခဏခဏပြောပို့ကြတယ်အခြေခံဥပဒေနဲ့ပတ်သက်ပြီးလေးလာတဲ့အခါမှာမိမိအဲဘောနော်ဒါတော့ဟိုထောက်နှုတ်ထားတဲ့ဟာတွေဖြစ်ပါမယ်အခြေခံဥပဒေနဲ့ပတ်သက်ပြီးလေးလာတဲ့အခါမှာအခြေခံဥပဒေတစ်ခုလုံးကိုကျွန်တော်တို့ခြုံငုံပြီးတော့ကြလေးလာဖို့ဖြစ်ပါတယ်ခုနပြောတဲ့အဲ81ပေါ့နော်81နဲ့ပတ်သက်ပြီးတော့ကြာဒါထောက်နှုတ်ထားတဲ့ဟာမှန်ပါတယ်ကျွန်တော်အနေနဲ့ဒီဥစ္စာကိုပေးထားတဲ့အတိုင်းပဲဖတ်သွားတာဖြစ်တဲ့တော့မမှန်ဘူးလို့မငင်းလို့ပါမှန်ပါတယ်တို့တော့ကျွန်တော်ပြောပါမယ်ဖွဲ့စည်းပုံအခြေခံဥပဒေကိုလေးလာတဲ့အခါမှာအခုနပြောတဲ့81ဆိုတဲ့အပိုင်းဒီဒါဆွဆွဲပြစ်တင်ခြင်းအပိုင်းနဲ့ဖြစ်ပါတယ်ဆွဆွဲပြစ်တင်နေတာဒီအပေါ်မှာဒါနဲ့ပတ်သက်တဲ့เนาะဒီတက်ရှိမှာပြဋ္ဌာန်းထားတဲ့ဥပဒေများလဲရှိကြောင်းကျွန်တော်တို့အဲပြောလို့ပါတယ်ဥပမာကျွန်တော်ဒီဖွဲ့စည်းပုံအခြေခံဥပဒေကျွန်တော်လက်စာအုပ်ပြန်ကြည့်မှရပါမယ်စာအုပ်ပြန်ကြည့်ပြီးကျွန်တော်ပြောပြပါမယ်ဖွဲ့စည်းပုံအခြေခံဥပဒေဘုံနောက်ကနေပြီးကျွန်တော်က419ကျွန်တော်ပြောပါမယ်။နိုင်ငံတော်၏အချုပ်အခြာအာဏာကိုစုပူတောင်းကျမ်းမှုအကြမ်းဖက်မှုနှင့်အဓမ္မနိယောဖြင့်ရယူဆောင်ရွက်ရန်ဆောင်ရွက်ခြင်းသို့မဟုတ်ကြိုးပမ်းအားထုတ်ခြင်းကြောင့်ပြည်အောင်စုပြိုကွဲမည်တိုင်းရင်းသားစီးလုံးကြီးကိုပြိုကွဲသည့်သို့မဟုတ်အချုပ်အခြာအာဏာလက်လွတ်ဆုံးသွားသောအရေးပေါ်အခြေအနေပေါ်ပေါက်လာရန်သို့သောပေါ်ပေါက်လာရန်လုံလောက်သောအကြောင်းရှိလင်းဆိုတဲ့ဒါပြဋ္ဌာန်းချက်ကိုကျွန်တော်ပထမဆုံးဒါပြောလိုပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေအခန်း1မှာပါတဲ့ဒါ40ခန်းငယ်နိုင်ငံတော်၏အချုပ်အခြာအာဏာကိုစုပူတောင်းကျမ်းမှုအကြမ်းဖက်မှုစသောအဓမ္မနိယောဖြင့်ရယူရန်ဆောင်ရွက်ခြင်းသို့မဟုတ်ကြိုးပမ်းအားထုတ်ခြင်းတို့ကြောင့်ဒါပြည်ထောင်စုပြိုကွဲစေပြီးတိုင်းရင်းသားစီးလုံးကြီးကိုပြိုကွဲစေပြီးသို့မဟုတ်အချုပ်အခြာအာဏာလက်လွတ်ဆုံးသောကြောင့်အရေးပေါ်အခြေအနေပေါ်ပေါက်လာရင်တမတော်ကာဝေးဥယျုတ်သည်နိုင်ငံတော်အာဏာကိုဤဖွဲ့စည်းပုံအခြေခံဥပဒေနှင့်တတ်မှတ်ပြဋ္ဌာန်းချက်များနှင့်အညီရယူသုံးစွဲခွင့်ရှိသည်လို့ပြဋ္ဌာန်းထားတာမျိုးရှိပါတယ်။ဒါကြောင့်မလို့ကျွန်တော်ဆိုလိုတာကတော့ဒီဟာဒီအရေးပေါ်ကာလဒါပြဋ္ဌာန်းချက်များနဲ့အညီကျွန်တော်တို့ဒါဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်အရေးပေါ်ကာလပြဋ္ဌာန်းချက်များမှာပါတဲ့ခါတွေကိုအားလုံးလေ့လာပြီးခြုံငုံပြီးလေ့လာရတယ်ပြီးရင်ကျွန်တော်တို့ဒါတစ်ကနေ48မှာရှိတဲ့ပုံမှန်တစ်ကနေ48မှာရှိတဲ့ဒါပထမဦးဆုံးဖြစ်တဲ့နိုင်ငံတော်ရဲ့အခြေခံမူတွေကိုလေ့လာပြီးနှိုင်းယှဉ်ကြည့်ရင်တွေ့နိုင်တယ်လို့ပြောလိုပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောလိုတာကတော့တမတော်အနေနဲ့ဒီနိုင်ငံတော်ရဲ့တာဝန်ကိုရယူပြီးတဲ့အချိန်မှာကျွန်တော်တို့ဒါနိုင်ငံတော်တာဝန်ကိုရယူပြီးတဲ့အချိန်မှာကျွန်တော်တို့ထုတ်ပြန်ကြေညာရှိပါတယ်အဲကျွန်တော်တို့
交收件面是吧嘞？你投边件交收件的嘛，啊，白日乌布的呢，你们你说啦，我白日只收那一年路，就那带动路吧。好个吧，第一排嘛，为啵喏，第这么老个三千交收都得个长的，恁那身体别别不，说到也得保住你件没八百呢，乌布的个变身来到就马路对呀吧嘞，再买这排嘛咯，第一年呢啵喏，第这么老白个。人那么巴的，三大表里头的个，因阿龙江都米了，翻新那年大了，就马路对呀巴嘞。那潘塔比的，没比那一年三大表头的个了嘛，龙江现在大了嘞，就马路对呀巴嘞。可那不久表大了了，但不久都别个泥塌啵喏，就马路落来的，米里亚里亚的摘下的，滴路龙江因阿都米抽亏那里嘞，蛮有气巴嘞，没得那里嘞。所以，阿里路啵喏，地ground呢嘛，这个。人那么巴巴，三那边嘞路里个，因阿龙江倒米了，而且这个用那年现在破个，平平坦坦，这路并不上远内大里包房，五百里也白路也有嘛嘞包喏。所以说，大里个，这路人家说不，democracy 路标的时候，你们也三那个路拉说超过标数跟西亚方面，超过标大跟西亚方面，大里个包因阿龙江么倒米这么老白个，白老体阿妈感觉比那没些。你讲喽。南安都南安大庙也困业做西巴的，南安都南安大庙也困业的，南安都南安大庙也是也蛮困业批巴的。多少南安都南安大庙也困业过，打上月的卡嘛着，真多多。不嘛，侬我东莞阿在里安的沙表家真多多，表摊的那些南安都南安大庙秘密困业的上月的卡嘛。都得把困业下来，理财嘛撇的；都得把也也办困业下来，理财嘛撇办。那如果说是南安老爷，可能不得五百里地方呢？五百里地呢，不代表家，对吧？没什么。南安老爷，怡宝旮旯三爷，别谈见面呢，不代表家。怡宝旮旯三爷，别谈见面，你了着，真的都打哭，真的都简单一点，五百里呢，哭。偷边来的五百米的，那不得一月就搞了。像那罗尼的，南安老爷龙江爷呢，帝都的爷龙江爷，多米也是一步在打，像那罗一月打撇的。宝马里安的三爷，一包钱呢，今年他人家拉对嘛，六二的年米的大嘛，南安大路也木拉空，也第一个撇的，第二天八月撇是六二的路，简单难的，多米也三难的是吧，八万。像侬如果你呢，阿龙我也生意他们少，阿龙我干大他们少，六阿爷六阿的老大，像侬如上月你见就撇罢了。哎，可能表嘞米利亚米阿你嘞表嘞哈里，像侬对话嘞，啊，第上月的钱嘛，啊，第几样呢？三那边目的个，像侬如，啊，六通六里面呢，你打死上月的卡嘛？也打破过你呀，你那嘞，俺那俺龙江也打破你呀，你那嘞，走路也，啊，路通路里面呢，你深深上月联系吧嘞，哎，可能，哎，走路偏带偏深路，特别公路偏深路，膝盖吧嘞，特别公路偏深路话嘞，啊，这个咯，对面嘛那俺也打破我，沙田标价，别报价嘞，沙田标价，啊，三十五大元的沙盖的偏吧嘞，啊，今朝你呢阿妈看那伊拉的裤袜咯。第三那边子的个上面的也看嘛，你嘛那个也打破呢，龙江也打破问题呀。都要市民时间，但沙田上面的撇的，沙田比如家家，别看大牛西屋路，就那阿妈看那个。好个吧，这三个没见那个，明年明年里三那边会有票款的钱嘛？就马路为着买点的回家他吧嘞，谁家不玩？你比如谁家是多啊？老旅馆的钱，比如比都路路的有撇到，就马路对呀吧嘞。现在快说了，这个用那年买，那个那个屋里呢，你收银，那么多这种干呀嘛么好不啦？然后的，我这个农路口嘞，现在偏比了偏快了没有？这马路来看的，第一下太阳，大门路的老的路没有不？现在为什么会差比了老旅馆的撇到哈？这家屋里呢，你是哪帮？那不就阿拉来撇撇吧先？老旅馆呢，撇到我了，这家屋里呢，你们你，现在来送票么比难？大路送票么比难？侬说家，困难多嘞。爸爸呢？现在不为你呢，困难多嘞。现在偏爱买路，那边种的也多吧呢？就农民呢，都野家不嘛细腻的，野家不嘛短的，短的嘞，家不完的个家。困难就那种蛮的里偏生，就那种偏来吧嘞。野家里偏忙的，偏的比开那出，开那出了好多。都讲嘞，那边种的咯，把我们生下一路，我们偏难一路，就农民嘞。那边种的生下一个，我们偏难一路，农民嘞。
ုနပြောတဲ့ဒီလောက်လေးကွနဲ့ပြန်ပစ်တယ်ဆိုတာဒီလဲသူ့မှာဒေသန္တရသုံးဆွဲနိုင်အောင်လို့ရခင်ကအတိုင်းလှုပ်ထားတဲ့ဟာတွေဖြစ်ပါတယ်အဲ့ဒါနဲ့ပတ်သက်လို့ရှိပါသလားရှင်အဲ့ဒါလောက်လေးကရက်တပ်ဖွဲ့အနေနဲ့လေးကွကန်ကွင်းရှိသလားကျွန်မအဲ့ဒါကိုသိချင်တာပါလေးကွကန်ကွင်းရှိလားတော့ရက်တပ်ဖွဲ့ဝင်အနေနဲ့နော်တနက်နဲ့မပြည့်ချင်တော့သူ့ကိုယ်သူကာကွယ်တဲ့အနေနဲ့တော့သူ့ရဲ့အယူအဆရတော့ကန်ကွင်းရှိတယ်ဥပဒေပြဋ္ဌာန်းချက်မှာတော့ရက်တပ်ဖွဲ့ဝင်များသည်လောက်လေးကွကန်ကွင်းမရှိဘူးလို့တော့ကျွန်တော်လည်းမမြင်ပါဘူးโอเคကြပါရဲ့ကျေးဇူးတင်ပါနောက်လူအလက်ပေးပါကျွန်တော်ပြန်လက်ပေးပါအခုလေးပါနေပြီးတော့မှဒီပြက်ခခံခဲ့ရတဲ့မမြတ်တက်တက်ခံရဲ့ဥကောင်းအောင်ပေါ့နော်အဲပြစ်လိုက်တဲ့ကြီးစံဟာရာဘာကြီးစံအဲဖြစ်တယ်လို့ဘုကျုံတို့တရားဝင်ပြောထားပါတယ်တက်မတော်သတင်းမှန်ပြန်ကြားရေးဖွဲ့မှာလေဒါပေမဲ့စင်းရုံကဆရာဝန်တွေကိုကျမတို့ဆက်တယ်ဘယ်မှာရာဘာကြီးစံဖြစ်တယ်လို့ကျွန်တော်သတင်းမှန်ပြန်ကြားရေးဖွဲ့ကထုတ်ထားတာရှိလားတက်မတော်သတင်းမှန်ဟုတ်ကဲ့မထုတ်လည်းရပါတယ်ဒါပေမဲ့ကျမရာဘာကြီးစံနဲ့ပြစ်တယ်လို့ကျမကြားမိလို့ပါဆိုတော့အခုစင်းရုံမှာပေါ့နော်ဆရာဝန်တွေကိုကျမတို့မေးကြည့်တဲ့အခါမှာဒါဟာအသက်ကိုချိန်ချောက်လောက်တဲ့ကြီးစံအစ်စ်ဖြစ်တယ်လို့ပြောထားပါတယ်။အုံနောက်ထဲမှာလည်းကြီးစံကိုတွေ့ထားပါတယ်။ညာဘက်ကဝင်ပြီးတော့ဘယ်ဘက်ကနေမထွက်ဘဲနဲ့အုံနောက်ထဲမှာကြီးစံကိုတွေ့ရပါတယ်။ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဗိုလ်ချုပ်အနေနဲ့ဗာမားရှင်းပြနိုင်မလဲရှင်။အဓိကတော့အဲ့ဒီအမျိုးသမီးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပုံတွေပေးလိုက်ပါမယ်။ဗီဒီယိုဖိုင်တွေပေးလိုက်ပါမယ်။သူဒီလဲအကြမ်းဖက်မှုမှာပါဝင်ပြီးတော့ကြအုတ်ခဲနဲ့စတင်ပစ်ခတ်တဲ့အမျိုးသမီးဖြစ်ပါတယ်။ဒီအမျိုးသမီးလောက်တာကိုကျွန်တော်အပြစ်တင်နေတာမဟုတ်ပါဘူး။ရဲတပ်ဖွဲ့ဝင်အနေနဲ့ကျွန်တော်တို့မင်းများလျက်ရှိပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမင်းများလျက်ရှိတယ်ကျွန်တော်တို့အနေနဲ့သုံးနှုံးထားတဲ့အတုံးထဲမှာရာဘာကြည်စံနဲ့ပြစ်တယ်လို့လည်းမသိဘူးကြည်စစ်ဒီမန်နဲ့ပြစ်တယ်လို့လည်းမသိဘူးကျွန်တော်တို့အနေနဲ့ဒါတနတ်ဒဏ်ရာရရှိခဲ့တယ်လို့ပဲကျွန်တော်တို့သုံးနှုံးထားတာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါမင်းများဆောင်ရွက်လျက်ရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့ကြာကျွန်တော်တို့ဒီဒါတရားဥပဒေနဲ့အညီပဲဆောင်ရွက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါနောက်ဆုံးမေးခွန်းမှာဘုကျုပ်ရပါပြီအမဟိုကပြီးရင်ပြန်လှည့်ပေးပါမယ်ကျွန်တော်နောက်မှလည်းရှိပါသေးတယ်ဟုတ်ကဲ့ပါရှင့်